အရွယ်မရောက်သေးသောကလေးစေးကြောချင်းကက်သလစ်အသင်းတော်မှအပအခြားသောညီကိုဂိုင်းခွဲခရစ်ယာန်ကလေးတငယ်များအားစေးကြောချင်းပေးလို့မရှိပါကက်သလစ်အသင်းတော်သည်ကလေးတငယ်များအားစေးကြောချင်းပေးရခြင်းအကြောင်းရင်းမှာလူ၌ရှိသောအပြစ်ရင်းကြောင့်ဖြစ်ပါသည်ထိုအပြစ်ရင်းအားသားသမီးများသည်မိဘထံမှအငွေအဖြစ်လက်ခံရရှိခြင်းပင်ဖြစ်သည်ထိုကြောင့်အပြစ်တရားသည်တယောက်သောသူအားဖြင့်ဤလောကသို့ဝင်၍အပြစ်တရားအားဖြင့်သေခြင်းတရားဝင်သည်နှင့်အညီလူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်ရကြ၏ယောမဩဝါအခန်းကြီး၅အခန်းငယ်၁၀နှင့်ခရစ်တော်ကိုလက်ခံတက်လာခြင်းအရွယ်ရောက်မှစေကြောခြင်းပေးပါကအကယ်၍ထိုကလေးသည်ယုတ်တရက်ခရစ်တော်အားယုံကြည်လက်မခံမီကွယ်လွန်ပါကထိုသူ၌အပြစ်ရင်းကြောင့်ထာဝရကောင်းကင်နိုင်ငံတော်ဆုံးရှုံးသွားမည်သာဖြစ်သည်ထို့ကြောင့်အကျုံးလုပ်သည်ငွေစကပင်အပြစ်ပါလျက်ရှိပါ၏အမိဝမ်းထဲမှပရိတန်တွေယူစဉ်ပင်အပြစ်ဆွဲပါ၏စာလံကျမ်းခန်းကြီး50တခန်းကတမာကျမ်းစာတအုပ်လုံးတွင်ကလေးငယ်များ၌အပြစ်မရှိဟုသောကျမ်းပိုက်မတွေ့ရှိရပါလူသားတို့ကယ်တင်ခြင်းခရင်ခြင်းအကြောင်းရင်းမှာငါတို့ကျင့်သောဖြောင့်မတ်ခြင်းအကျင့်အာဖြင့်မဟုတ်ပဲမိမိတနာခြင်းဂယုဏနှင့်အညီဒုတိယငွေခြင်းနှင့်ဆိုင်သောစေကြောခြင်းအာဖြင့်လေးငင်းတန်ရှင်သောဝိညာဉ်တော်ဤအတိတ်ပြုပြင်ခြင်းအာဖြင့်လေးငင်းငါတို့ကိုကယ်တင်တော်မူဤငါတို့ကိုကယ်တင်တော်မူသောအရှင်ယေရှုခရစ်တော်အာဖြင့်ငါတို့အပေါ်သို့ထိုဝိညာဉ်တော်ကိုကြွယ်ဝစွာတွန်းလောင်းတော်မူ၏ဟုတိတုဩဝါဒစာအခန်းကြီး3အခန်း5နှင့်6တွင်တွေ့ရသည်ယေရှုကလည်းယေနှင့်ဝိညာဉ်တော်မမွေးသောသူမည်သည်ကဖျားတွင်ဤကောင်းကင်နိုင်ငံတော်သို့မဝင်ရဟုငါအမှန်ကန်ဆို၏ဟုရှင်ယောဟန်အခန်းကြီး3အခန်းငယ်5တွင်ခရစ်တော်သခင်မိန့်ကြားခဲ့သည်။လူသည်အမိဝမ်းတွင်ကပင်အပြစ်နှင့်မွေးလာသောကြောင့်အသင်းတော်သည်ဘုရားသခင်ဤယေရှုတော်ကြောင့်ရရှိလာသောကောင်းကင်နိုင်ငံ၏အမွေတော်ကိုကလေးငယ်များအတွက်တားမြစ်ပိတ်ပင်ခြင်းမရှိပါကလေးငယ်များ၏ကယ်တင်ခြင်းအတွက်စေကြောခြင်းပေးရန်အလွန်လိုအပ်ပေသည်ထို့ကြောင့်ကနဦးအသင်းတော်များတွင်ကလေးစေကြောခြင်းကိုကလေးမွေးဖွားပြီးခုနှစ်ရက်အတွင်းပြုလေးရှိသည်ကာနွန်ဥပဒေ980စေကြောခြင်းပေးသောအခါအသက်ကြီးသောသူများကိုတာပေး၍ကလေးများအားစေကြောခြင်းပေးလေးမရှိပါဟုသောကျမ်းပိုက်ကိုကျမ်းစာ၌မေးရရပါကလေးများသည်စေကြောခြင်းခံယူချိန်တွင်မိမိတို့ခံယူသည့်ယုံကြည်ခြင်းကိုကလေးကိုစားမိဘများကဝန်ခံကြရပါသည်ထို့ကြောင့်မိဘများသည်ကလေးအားယုံကြည်ခြင်း၌တိုးပွားလာရန်ပြုစုပျိုးထောင်ပေးရမည်အမှုတော်ရှိသည်ကိုလည်းသိရှိရမည်ဖြစ်သည်ရှင်ပေါလုသည်လီဒီယာနှင့်လေးငယ်မိသားစုဝင်အားလုံးကိုစေကြောခြင်းပေးကြောင်းတမန်တော်အခန်းကြီး16အခန်း15တွင်တွေ့ရသည်ထို့ပြင်ကောလီမျိုး၌တဖန်စတေဖနော့မိသားစုကိုလည်းရှင်ပေါလုစေကြောခြင်းပေးသည့်အကြောင်းပထမကောရိန္သုအခန်းကြီး7အခန်းငယ်16တွင်ထပ်မံတွေ့ရှိရသည်ထို့ကြောင့်ကလေးလူကြီးမကြံအားလုံးကယ်တင်ခြင်းရရှိနိုင်ရန်ရည်စူး၍ကက်သလစ်အသင်းတော်သည်ကလေးများပါမကြံစေကြောခြင်းပေးရခြင်းဖြစ်သည်